ကျေးဇူးတင်တယ်တန့်ရှင်းတော်ဝိညာဉ်တော်ဘုရားသခင်ဒီကနေ့ကတော့တန့်ရှင်းသူများကိုဆက်ပြီးတော့မှကတော့လာဆင်ပေးပါကတော့တန့်ရှင်းသူများကိုဆက်ပြီးတော့မှကတော့တီဆောက်ပေးပါကတော့တန့်ရှင်းသူများကိုကတော့တာလင်ဆက်ပြီးတော့မှဝိညာဉ်စာပြန်လည်းပြီးတော့ဖြည့်ဆည်းပေးပါနာမတော်ဘုလုံးကဖြည့်ဆည်းပါဒီနေ့အွန်လိုင်းနေပြီးတော့မှကြည့်ရှုကြမယ်ရောက်တိုင်းရဲ့တက်တာနိုင်လည်းကောင်းကြီးဖြည့်ဆည်းပါဝ
ဖြာရှင်နာမတော်ကိုထူပဲချီးမွမ်းတာဖြစ်တယ်เนาะဖြာရှင်နာမတော်ကိုချီးမွမ်းတာဖြစ်တယ်ဒီနှုတ်ကပတ်တော်ကိုဖတ်ပြီးဆိုရင်ဒီနှုတ်ကပတ်တော်ကိုဖတ်ပြီးဆိုရင်အများဖြင့်ကျွန်တော်တို့က familiar လို့ပြောတယ်ကျွန်တော်တို့ယင်းနီးပြီးသားဖြစ်တယ်ငါနဲ့ငါအိမ်သားဖြစ်ရင်ဆိုတဲ့အရာကအချင်းချင်းကျွန်တော်တို့အသက်တာမှာကျွန်တော်ခဏခဏပြင်ပွားနေပြီးတော့မှကြားရတဲ့အရာဖြစ်တယ်ခဏခဏကျွန်တော်တို့စင်ချင်းရတဲ့အရာဖြစ်တယ်တချို့တွေဆိုအိမ်ထဲမှာပြတ်တာတတ်ထားတဲ့အရာတွေရှိတယ်အဲ့ဒီကျမ်းပိုက်ကိုတော့မှနော် ဆိုတော့ဒါမဲ့ဒီဟာကိုတစ်ချက်လေးဒီကနေ့different perspective နဲ့ကြည့်ပြီးတော့မှကျွန်တော်အာယူသွားဖို့ဖြစ်ပါတယ်လို့ကျွန်တော်နောက်တဲ့ခြေစုပ်ပြီးလိုက်ဆိုဆင်ခြင်တယ်ငါနဲ့ငါအိမ်သားဖြစ်ရင်ထာဝရဘုရားကိုယ်တော်ဝတ်ပြုမိပြန်ဆိုရအောင်နောက်တစ်ချိန်ငါနဲ့ငါအိမ်သားဖြစ်ရင်ထာဝရဘုရားကိုယ်တော်ဝတ်ပြုမိရောက်တဲ့ဖြာရှင်ကောင်းချီးပေးပါစေဒီဟာကယောရှုကသူ ပဲချိန်မှာပြောတယ်လဲဆိုတော့သူ့ရဲ့နောက်ဆုံး farewell speech လုပ်ခေါ်တဲ့နောက်ဆုံးမိမာတဲ့အချိန်မှာပြောတာဖြစ်တယ်အခန်းငယ်23လေးကယောရှုမှတ်စာရဲ့နောက်ဆုံးခန်းဖြစ်ပါတယ်အဲ့ဒီမှာတိုင်ခင်အခန်းကြီး23မှာအခန်းကြီး23ကစမှာယောရှုကဘာပြောလဲဆိုတော့ငါအိုပြီတဲ့ငါအိုပြီငါရဲ့အသက်တန်းကမကြာခင်ကုန်တော့မယ်လူသားတွေအားလုံးသွားတဲ့နောက်ဆုံးလမ်းကိုငါမကြာခင်သွားတော့မယ်ဆိုပြီးတော့မှနောက်ဆုံးသူ
ဒီကဲ့သို့မောရှေလည်းသူစုံခါနီးမှာဖရာထေကသူ့ကိုယူခါနီးမှာအရေးကြီးတဲ့မိမာချက်ကိုမာခဲ့တဲ့အတိုင်းပဲရောရှုကလည်းဒီအချိန်မှာအခန်းကြီး23အခန်းကြီး24လေးမှာသူ့ရဲ့အသက်တာ၌တဘောလုံးစောင့်ထိန်လာခဲ့တဲ့လိုက်နာလာခဲ့တဲ့ပြုစုလာခဲ့တဲ့ယုံကြည်လာခဲ့တဲ့အရာကိုဒီနေ့ဣသေလလူမျိုးတွေတောက်လျှောက်ယုံကြည်လှုပ်ဆောင်ကြပါစေဆိုပြီးတော့မှအရေးကြီးသောအရာကိုမာကြခဲ့တာဖြစ်တယ် မာကြခဲ့တာဖြစ်တယ်။ဒီအရကိုယောရှုကနေပြီးတော့မှတေခါနီးမှာပဲဟိုဒီတိုင်းပဲဟိုအရေးကြီးတယ်နော်ဆိုပြီးတော့မှပြောလိုက်တဲ့ကိစ္စမဟုတ်ဘဲနဲ့သူဘဝသရှောက်လုံးမှာသူဘလို့အသက်ရှင်ခဲ့တယ်လေသူဘလို့ယက်တီခဲ့တယ်လေသူဘလို့လှုပ်ဆောင်ခဲ့တယ်လေအရာကိုခြုံငုံပြီးတော့မှဣသေလလူမျိုးများအတွက်အရန်အရေးကြီးတယ်ဆိုတာကိုပြန်လဲပြီးတော့မှမာကြခဲ့တဲ့အရာဖြစ်ပါတယ်။ အဲ့ဒါဣသေလလူမျိုးတွေအတွက်မဟုတ်ဘဲနဲ့ကျွန်တော်တို့တွေအတ္တမအရေးကြီးတာဖြစ်တယ်အရေးကြီးတာဖြစ်တယ်ဒီကနေ့အသက်တာမှာအသက်တာမှာကျွန်တော်တို့ကကျွန်တော်ရဲ့ယက်တီခြင်းကပါလဲဆိုတာကကျွန်တော်ရဲ့ဘဝကိုကျွန်တော်ရဲ့အသက်တာကိုမောင်းနှင်သွားမှာဖြစ်တယ်ဆိုတာရှေးဥစွာပြောချင်တာဖြစ်တယ်ဒီနေ့ယုံကြည်သူတော်များများကတိကျပြတ်သားရှင်းလင်းတဲ့ယက်တီမှုမဟုတ်ဘဲနဲ့မရှိဘဲနဲ့ဟိုယော
ကျွန်တော်တို့ကိုအောင်လာเนาะကိုအောင်လာနဲ့မာယာနဲ့ BBC နဲ့ interview တဲ့ဥစ္စာเนาะအဲ့ဒါအားလုံးနားထောင်ကြမှာပါကျွန်တော်ထက်တောင်မှမေးရင်အကုန်လုံးအလွတ်တောင်ရမယ်ထင်တယ်เนาะဆိုတော့အနေငယ်လေးပြောချင်တယ်ကျွန်တော်လည်းအနေငယ်လေးပြောချင်တယ်အဲ့ဒါဘာလဲဆိုတော့အမှ interview တဲ့အခါမှာအဲ့ဒါတစ်ချက်လေးကျွန်တော် grab လုပ်လိုက်တဲ့ဥစ္စာကဘာလဲဆိုတော့ကိုအောင်လာကတော့ဘာပြောလဲဆိုတော့နာမည်ကြီးခြင်းငွေရခြင်းအောင်မြင်ခြင်းအဓိကမဟုတ်ဘူးတဲ့သူရဲ့ passion ကြောင့်သူရဲ့ဝါသာသူချစ်လို့ဒီဟာကိုလှုပ်ဆောင်ရခြင်းဖြစ်တယ်အဲ့ဒါကြောင့်နာမည်ကြီးခြင်းလို့ပတ်စံရခြင်းလို့เนาะလှုပ်ဖို့မတိုက်သွန်းဘူးဆိုပြီးတော့မှလူငယ်တွေနဲ့အဲ့ဒါမျိုးဒီလမ်းကြောင်းကိုလိုက်ခြင်းတဲ့လူတွေသူပြောထားတာဖြစ်တယ်ပတ်စံမရရင်လည်းဒီတဲအိတ်ကြီးကိုငါထိုးအောင်မှာပဲနာမည်မကြည့်ရင်လည်းငါဒီလက်ဝဲအိတ်နဲ့ဒီတဲအိတ်ကိုငါဆက်ပြီးတော့ထိုးအောင်မှာပဲဆိုတော့သူရဲ့ယက်တီချက်ဖြစ်တယ်
သူရဲ့ယက်တီချက်ဖြစ်တယ်เนาะအဲ့ဒါမျိုးယက်တီချက်မှန်တဲ့အခါမှာအနောက်ကနေပြီးတော့မှငွေကလိုက်လာတယ်အနောက်ကနေပြီးတော့မှနာမည်ကြီးကြီးကလိုက်လာတယ်အနောက်ကနေပြီးတော့မှဂုံကလိုက်လာတာဖြစ်တယ်အဲ့ဒါကြောင့်ဒီကနေ့အသက်တာမှာဒီကနေ့ကျွန်တော်ယက်တီရာမှန်လာပြီဆိုရင်အကိုရဲ့ယက်တီခြင်းအတိုင်းဘုရားသခင်ကကျွန်တော်ရဲ့အနောက်ကနေပြီးတော့မှနိုင်ငံတော်ဆိုတဲ့အရာပေါ်မှာကျွန်တော်ယက်တီတက်လာတဲ့အခါမှာအနောက်ကနေပြီးတော့မှထိုးအရာဆိုတဲ့အရာတွေကကျွန်တော်လိုက်လာမှာဖြစ်တယ်အာမင်ကျွန်တော်ယုံကြည်သူတော်များများကထိုးအရာနောက်ကိုပဲအမြဲတမ်းလိုက်နေတဲ့အခါမှာနိုင်ငံတော်ကျွန်တော်ယက်တီရမယ်နိုင်ငံတော်ဆိုတဲ့ယက်တီခြင်းမမှန်တဲ့အခါမှာထိုးအရာနောက်ကိုလိုက်ရင်းလိုက်ရင်းနဲ့အဝေးကြီးရောက်ပြီးတော့မှကိုလိုက်တဲ့အရာလည်းမဖမ်းမိနိုင်ဘူးအသက်သာကြီးသွားတယ်အချိန်သာကုန်သွားတယ်ဘဝကအတိတ်ပဲသိမရှိလောက်ဖြစ်တယ်အဲ့ဒါကြောင့်အသက်တာတည်တည်နိုင်ယက်တီချင်းမှန်ကန်စွာနဲ့ဆက်ပြီးတော့မှအသက်ရှင်တတ်ဖို့အမတာမအရေးကြီးတာဖြစ်တယ်ဒီကနေ့ဆက်ပြီးတော့မှမသွားခင်မှာကျွန်တော်အမြဲတမ်းခွန်အားရပြီးတော့မှအမြဲတမ်းအတူอยู่ရတဲ့ South Africa တောင်အာဖရိကကကျွန်တော်တို့ the best president လို့ကျွန်တော်ပြောရမယ် Nelson Mandela Nelson Mandela ကသူ့ရဲ့နိုင်ငံရေးယက်တီချက်ကြောင့်သူ့ရဲ့နိုင်ငံရေးခံယူချက်ကြောင့်သူ့ရဲ့ယုံကြည်ချက်ကြောင့်1029နှစ်ကြာတယ်28နှစ်ထောင်ကြတယ်28နှစ်ထောင်ကြတဲ့အချိန်မှာသူ့ကိုလုံးဝတကယ်တမ်းတော့တသက်တကျွန်းတေမိတ်ပေးလိုက်တာတကယ်တော့တေအောင်လုပ်ပလိုက်တာအဲ့ဒီအစိုးရကတေအောင်လုပ်ပလိုက်တာသူ့ပေမဲ့လည်းထောင်ထဲမှာလည်းသူ့ရဲ့ယက်တီချက်ကိုသူလုံးဝမမေ့ဘူးထောင်ထဲရောက်ပေမဲ့လည်းသူဘာကိုယုံကြည်တယ်လဲသူဘာကိုစွဲလန်းတယ်လဲသူဘယ်ပုံမှာယက်တီတယ်လဲပြင်သူဘာကိုမျောလင့်တယ်လဲဆိုတော့လုံးဝမချအောင်ဟိုကထောင်ထဲမှာပုတ်သွိုးသွားအောင်လုပ်တာတို့ပေမဲ့လေသူ့ရဲ့ယက်တီချက်မှန်ကန်ပြီးတော့မှသူ့ရဲ့စွဲလန်းခြင်းမှန်ကန်ပြီးတော့မှ तू ဘာကိုစွဲလန်းတယ်လဲဘယ်ပေါ်မှာယက်တီတယ်လဲဆိုတော့ကို तू နေ့ရက်စင်တိုင်းထောင်ထဲမှာနေပေမဲ့လေအဲ့ဒီပေါ်မှာယက်တီတဲ့အခါမှာ28နှစ်ပြီးတဲ့အခါမှာပြန်ထွက်လာတယ်ပြန်ထွက်လာတယ်ပြန်ထွက်လာပြီးတော့မှနိုင်ငံရေးဆက်ပြီးတော့မှမဲဆွဲတယ်ဆက်ပြီးတော့မှနိုင်ငံရေးကစားတဲ့အခါမှာအခုတကဘာမှာကဘာသမိုင်းမှာအမြဲတမ်းဖတ်ရတဲ့အကောင်းဆုံးတောင်အာဖရိကရဲ့သမ္မတဆိုရင်ဘယ်သူလဲ Nelson Mandela ပဲတို့ဖွဲ့ကဟိုတလောတုန်းကနော်မေဂျွန်လတုန်းမှာကျွန်တော် quarantine ဝင်နေလေနော်နှစ်ပတ်သုံးပတ်တလလောက် quarantine တွေဟောဘာဖြစ်လဲကြောင်ခါနေနေတို့ဖွဲ့နော်အဲ့ဒါတော့မှကိုယ့်အိမ်ထဲမှာကိုယ့်ရေခဲတက်တာကိုကြိုက်တယ်လို့ဖွင့်လို့ရတယ်ကြိုက်တယ်လို့စားလို့ရတယ်ကိုယ့်ဝင်းထဲမှာကြိုက်ရတယ်ပြင်တခါတလေကားတဲ့တော့မှထွက်လို့ရတယ်အဲ့ဒါတော့မှအစိုးရက quarantine ကျွန်တော်နှစ်ပတ်သုံးပတ်တပတ်လောက်တလလောက်လုပ်တဲ့အခါမှာဘာဖြစ်လဲကြောင်ခါနေနေဖြစ်မလားကျွန်တော်သွေးခေါ်တဲ့ကဟိုရောက်ဒီရောက်တောင်ရောက်မြောက်ရောက်နေနော်မမန်တလူလိုဖြစ်တယ်ကြည့် Nelson Nelson Mandela တို့က28နှစ်လုံးလုံးဒေါ်စုတို့က20လုံးလုံးအိမ်ထဲမှာ quarantine ခုဝင်ခံရတာ house arrest ဒါပေမဲ့သူတို့တွေကဖျားမပါပေမဲ့ဖျားမပါပေမဲ့ယက်တီချက်မှန်ကန်တဲ့အခါမှာသူတို့ဘာကိုစွဲလန်းတယ်လဲသူတို့ဘာကိုမျောလင့်တယ်လဲသူတို့ဘယ်ပေါ်မှာယက်တီတယ်လဲဆိုတာသူတို့ရဲ့ယက်တီချက်ကိုသူတို့ကောင်းကောင်းသိတဲ့အခါမှာအပြင်ကလာတဲ့ဖိစီးမှုတွေအပြင်ကလူတွေလုပ်တဲ့အရာတွေအားလုံးကသူတို့ရဲ့အထဲကသူတို့ရဲ့ယက်တီချက်ကိုလုံးဝဖျက်ဆီးလို့မရအောင်ဖျက်ဆီးလို့မရအောင်အဲ့ကြည့်ကြတယ်အရင်ရေးကြည့်တာဖြစ်တယ်ဒီကနေ့ငါနဲ့ငါအိမ်သားဖြစ်လင်းလို့ယောရှုပြောတဲ့အခါမှာငါနဲ့ငါအိမ်သားဖြစ်လင်းလို့ယောရှုပြောတဲ့အခါမှာသူ့ရဲ့ယက်တီချက်ကိုသူက proclaim လုပ်တာသူရဲ့ statement of faith ကိုသူက proclaim လုပ်တာအဲ့ဒါနားလည်ဖို့ရေးချီတာဖြစ်တယ်ဒီနေ့ယုံကြည်သူများသင်နဲ့ကျွန်တော်ရဲ့အသက်တာမှာ what is your statement of faith လို့ကျွန်တော်မေးလိုက်ရင်တယောက်ယောက်ကမေးလိုက်ရင်သင်ရဲ့ statement of faith ဒီဘာဖြစ်မလဲသင်ဘာ proclaim လုပ်ရဲတယ်ယောရှုကမောရှေနောက်လူငယ်နေပြီးတော့မှစလိုက်တဲ့ချမ်းနေစပြီးတော့မှအခုသင်္ခါနီးဖြစ်နေပြီအသက်ဆုံးခါအဲ့ဒီ statement လုံးဝမပြောင်းလဲဘူးအဲ့ဒီသူတသက်လုံးကင်ဆွဲခဲ့တဲ့ statement ကို proclaim လုပ်တာကြော်ညာတာပြောတာ challenge လုပ်တာတုံတင်ပေးတာစွဲထူပေးတာဖေးမပေးတာကြောက်လေတာခင်ဣတိလလူမျိုးတွေကတိကျတဲ့ခေါင်းဆောင်မရှိဘဲနဲ့ဘဝကိုဆက်ပြီးတော့နေရတော့မယ်မောရှေပြီးတဲ့အခါမှာဘုရားသခင်တိတိကျကျယောရှုကိုခွဲခန့်တယ်မောရှေလောက်မဟုတ်ပေမဲ့လည်းမောရှေနီးပါးလောက်ဗိတ်သိပ်ပေးတယ်လူတွေကလည်းမောရှေလောက်သူ့ကိုယုံကြည်ကြတယ်တသက်လုံးယောရှုလက်ထက်တလျှောက်လုံးမှာဣသေရကထာဝရဘုရားနောက်တော်သို့လိုက်တယ်ကျမ်းစာအဲ့လိုမှတ်သားသင်တယ်ဒါပေမဲ့ယောရှုခုအသက်တရာကျော်ပြီဆုံးတော့မယ်ယောရှုကအသက်တရာ30အထိအသက်ရှင်လာမောရှေကအသက်တရာ20အထိအသက်ရှင်တယ်ယောရှုကအသက်တရာ30အထိအသက်ရှင်တယ်ကျမ်းစာကိုလေ့လာတဲ့အခါမှာသူကတပြည့်ပြည့်အသက်တူသွားတာเนาะအသက်တူသွားတာဆိုတော့ तू ကအသက်ဆုံးတော့မယ်ဒါမဲ့တိကျတဲ့ခေါင်းဆောင်ဘုရားသခင်က raise up မလုပ်တော့
So tu a soy ini, tu ye lumiu rosu tu a soy ini. Jangan sahaja mabluma tan deh dale soraya kama di tersusun ni aku tersusun ni aku mahu sega lek lapu lu deh kama saya aku negatif pihon report deh, naya aku deh Yosu ne kalib ga positive tu a report lu deh. Emah tama jangan sahaja mabluma tan deh dale soroy Yosu ne kalib ga deh ngan aku gore long long lay do jaw, cik long long lay do jaw, absolute. Low compromise machine, absolute compromise machine. Benda tu ada lagi dah. Ada apa ora? Ada jang piyad kengga. Ti ti cha cha. Ini kerja piyad keng. Nampu low low liar liar. Ti ti cha cha. Lai lade. Yosu ada dago. Piyad keng. Ah oh siapa kau? Kau cuci pe. Bosau. Cimiao. Aumian jenis miasa baby dek ama Yosu ga aku atas sokan ni macam biasa. Ngan ni ngan engdah pihin lo, ngan engcau macam pukin lo ngan like kerap piyad ke. Gang sampir dek cima ngan like kerap piyad ke. Aku atas sokan ni di ngan like dek piyad ke. Ngan aku berdom atas sama pau dek piyad ke. Ngan aku berdom macam sumpi dek piyad ke. Ngan aku berdom macam tak kerap piyad ke. Ngan aku ngan tau show like macam dek. Madi macam cima taja. Ini la lumiu itu amara. Aja yang judul ni, di semua rekaji ma, di cap cap tasyen leh kai mara, ya di cap yang judul ni masih boleh jadi, ye jadi. Jono di Friday Bible study, orang lumiu dia ulah jono nengah pelajaran. Jono tu tetap ma, yang judul ni ada cara nak tahu apa? Jono tu tetap ma, change. Transformation dharma mahoye, revolution dharma mahoye, do base gato yang kau sompi. Revolution lo piaya mula, transformation lo piaya mula, change piaya mula. Jenaruh tetap mami asam ye yame, asam ye yame. Nau sondo kala le tu pihpi yau ni dia, dah pade. Kredo becing biar biar lama le jenaruh mati matiu. Nau siari mami asaga becing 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 lana le mami asah hoja le, ara jom matiu. Tupai melai, jenar tu hut deh cakap yoye raga. Jenaru di masih le Thailand deh tiaw change si Thailand. Jenaru alu ye tetan maro revolution tu kurang niya so jenaru cima revolution garo jenaru niya macam deh so tu kurang yoye deh. Longkere ni pau ngas ega Korean deh ye yati chene. Longkere ni pau tiaga Korean deh ye yati chene. Aku cima leshi Korean deh ye yati chega biang biang sen. Tole gu biang biang macam tu abis deh. Di depan mah. Along ti mabe, jenaruk kapal mah 2 billion lau sihde Korean dega betul ni le Roman Catholic deh pada. Jenaruk pucara mahobu, pihen jenaruk against lau dalam mahobu, pihen jenaruk dalam mahobu, apa sih gubeh pujara apa sih deh. Jenaruk pujah menjaga dalam gay marriage ni, acau deh ni pada dalam tu yati pilih lu pure kama. Ada ane pida pida mah rule ne regulation ne terus tuan lop bi melu terus pure ekama. Ada aga, oh takhara let tak kau pida mah lop bi melu. Ada aga lanjau pau pilai dah malu. Miasa cero miya mabsa deh. Tamara Obama aga gay marriage ko takhara rule ne regulation ne Supreme Court mah takhara tau kaya awalu takoma mah pure ke bi melu. Tu ye interview mah sentence tak cool lebet tuan pure. Gay marriage nanti homoseksual dia guna tau kan deh, soalnya the sentence tak cool lebih biasa. Era ni biasa orang lain doa deh. US itu nengalau, tak kau deh, caw deh, land deh, town, White House deh leh, caw land deh, tu, amyo sombian nak so mah bapak leh. Supreme Court ga, ubri ini nih, tamat layar. Aku cenderu, boleh menci gale, elu lola deh tuah. Fatikan ni, biro ma, terus tuan nilai syarpi ro me, syarapi ma apa je de. Bi amya song do Korean tu ga, ini nak bawa ro me le. Rajaon ceno biora, ceno ye tetam ma, ceno mati ke ma. Kredo piya melati ye no. Cima re transformation do Korean tu tema ro ceno amya song ye ma apa je de. Ngane ngai indah apa le. Jono nak jenis bilai sosai je ne. Ngane ngai indah apa le. Tawra Pya Gouda Gokwai Mi Ye Chita Pya Deh Yung Chitu Miya Tien Ye Statement of Faith Tien Ye Yeti Chin Di So no Eta Gou Noi Noi Ga Yung Ya Aa
ချိန်မှာတော့အများအဲ့လိုအသက်ရှင်လာရင်တက္ကပါတော့သူ့ကိုပြောသူစဉ်းစားကြည့်တော့ကျွန်တော်တစ်ချက်တော့ကျွန်တော်နဲ့တစ်ချက်တော့နည်းနည်းလေးစဉ်းစားစေချင်တယ်ဒီချိန်မှာတော့ရင်လိုတယောက်များကောက်တောက်တောက်နဲ့အသက်ရှင်လာရင်တို့ဖွဲ့ကဘယ်လိုလုပ်လဲ online ကနေ facebook ကနေကျွန်တော်ဘယ်လိုတည်ကြမလဲတော့အမျိုးစုံတည်ကြမှာအာဒီတယောက်ကတော့ဒီလိုဖြစ်ဒီတယောက်ဒီလိုအမျိုးစုံတို့ဖွဲ့ကတိုက်ခိုက်ရတာနဲ့ပုတ်ခိုက်ရတာနဲ့ကိုယ့်ရဲ့စီအိုတွေထဲမှာတော့တောင်းပြီးတော့တင်လိုက်ရတာနဲ့မျိုးစုံဖြစ်မှာပဲတော့ကြည့်မိုးမယွာဘူးတဲ့ကဘာမိုးယွာလာမယ်ရေနဲ့ဘုရားတရားကဘာလို့ကိုစေချောပဲလို့ပြောတဲ့အခါမှာယုံရဲတာတော့အေးတယောက်ပဲရှိတယ်။ယုံရဲတာကလည်းတော့အေးတမိသားဆိုပဲရှိတယ်။ဒါဆိုရင်အာနောက်ထပ်ဒလာဒလာအတွင်းမှာဖြစ်လာသလားဆိုတော့ဖြစ်ဘူး။တနေ့အာလက္ခဏာမှမရှိဘူး။နှစ်နေ့ဘာလက္ခဏာမှမရှိဘူး။သုံးနေ့စောက်တယ်သင်္ဘောစောက်တယ်တင်ပေါ်ဆောက်တယ်ဆိုတာတမင်းစားရေမတော့ပဲနဲ့ဆောက်တာပေါ့သူရဲ့အိမ်ကိုလုပ်နေလေလောက်တာပေါ့လုပ်ရင်းနဲ့တင်ပေါ်နဲ့ဆောက်တယ်လုံးဝနှစ်ပေါင်း30ဘာဆိုင်မှမရှိဘူးနော်ဧကတန်တရားရှိတာနော်ရတန်တရားရှိတာနှစ်ပေါင်း30ရှိပြီတန်တရားမရှိသေးဘူးဒီလိုယုံကြည်သူများဆူတောင်းတယ်ဆူတောင်းတယ်ဆူတောင်းတယ်ဆိုတော့ငားလာတော့အဖြစ်မရဘူးမတောင်းတော့ဘူးတနေ့လောက်မပေါ်လာလို့မလေးအဲ့ဒါရှောက်ပြောတာကအစကတည်းကမယုံပါဘူးတော့ Noe ကနှစ်ပေါင်း30ရှိပြီဘာဆိုင်မှမပါလာသေးဘူးနှစ်ပေါင်း80ရောက်လာပြီဘာတဘာမှာတခါမှမိုးချိုးပြတ်တယ်ဆိုတာမယုံမကြုံသေးဘူးအဲ့ဒါကြောင့်လူတွေကလောင်တာလေသူ့ကိုအယူလောင်တာပေါ့လောင်စရာပဲလေအခြေအနေရချိမယ်ဆိုရင်အခြေအနေရချိမယ်ဆိုလောင်စရာပဲလေယုံကြည်သူများအားပေးခြင်းနဲ့တခါတလေတင်းရဲ့ယုံကြည်ခြင်းပေါ်မှာတင်ရက်တည်တဲ့အခါမှာလေတင်းရဲ့ယုံကြည်ခြင်းနောက်ကိုတင်လိုက်တာအလဲတဲ့အခါမှာလေတင်းရဲ့ယုံကြည်ခြင်းရက်တည်ခြင်းပေါ်မှာတင်ရက်တည်တဲ့အခါမှာလေလူတွေက appreciate လုပ်ခြင်းမှလုပ်မယ်လူတွေကတင်းကိုချီးကျူးခြင်းမှချီးကျူးမယ်လူတွေကိုမျက်နှာသာပေးခြင်းမှပေးမယ်ဖခင်မျက်နှာသာပေးဖို့ရည်ကြီးတာဖြစ်တယ် hallelujah hallelujah ဖခင်ရှေ့မှာတင်းရဲ့ယက်တည်ခြင်းမှန်ကန်ပါစေဖခင်မျက်နှာသာရရှိပါစေအေးနော်အေကနှစ်ပေါင်း80လုံးလုံး80လုံးလုံးနောက်ဆုံးမှာပဲအချိန်ကြာမှာပဲပြည့်လာတယ်နှစ်ပေါင်း100လောက်မှာပဲပြည့်လာတယ်ဘာကြောင့်လဲဆိုတော့ဘာကြောင့်လဲဆိုတော့အဲ့လိုဘာကြောင့်ပြောရတယ်လဲဆိုတော့နှစ်ပေါင်း900အသက်900မှာဖခင်ကစခေါ်တယ်ရေလွှမ်းဖို့တဲ့အခါမှာအသက်600ကျော်အသက်600ပြည့်ပြီနှစ်ပေါင်း100ဒီခေတ်နဲ့ဆိုရင်နှစ်ပေါင်း100လုံးလုံးယူသွတ်စွာနဲ့ဖခင်နောက်လိုက်တာသူပဲရှိမယ်လို့ပြောမှာဒါပေမဲ့နော်အေကယုတ်သွားနဲ့ဖျားနောက်ကိုပဲလိုက်တယ်ဇွဲလုံးနာနဲ့နာခံမှုနဲ့တောက်လျှောက်လိုက်တယ်တကယ်ကြီးမားတဲ့နာခံမှုเนาะနော်ရေတို့ရဲ့နာခံမှုကတကယ်ကြီးမားတဲ့နာခံမှုနှစ်ပေါင်းတရာလုံးလုံးလူတွေရဲ့စန့်ကျင်ခြင်းလူတွေရဲ့အတင်းတုပ်ခြင်းလူတွေရဲ့ပုတ်ခတ်ခြင်းလူတွေရဲ့တိုက်ခိုက်ခြင်းตัวหอมมาเต็มบ่ตองไถ่บ่มาสอดตาเลยตองไถ่บ่มาสอดตาก้านหน้ามาตั้วสอดตาบ่ฮู้ตองไถ่บ่มาตั้วสอดตาเปลี่ยนแล้วสอดได้เต็มบ่ก็เลยเน้นๆเนาะบ่เอียมะเต็มบ่จีโมตะคามาบ่ยั่วพูได้နိုင်ငံมากบามาอะเราสนใจสนใจในยงจีตัวเมียအဲ့ဒါမျိုးကြီးမားတဲ့နာခံမှုအံ့ဩစရာကောင်းတဲ့နာခံမှုနဲ့ဘုရားသခင်နောက်ကိုလုံလုံလိုက်တဲ့အဖွဲတွေကိုမှဘုရားနာဘုရားကောင်းကြီးမပေးဘူးသူကောင်းကြီးပေးတော့မှလည်းဒါကျွန်တော်သိယူစရာရှိတယ်သိယူစရာရှိတယ်အဲ့ဒါကြောင့်အသက်တာမှာကိုဘလောက်ပဲတော်တက်ပါစေကိုဘလောက်ပဲအထွတ်ထိပ်နေပါစေနာခံခြင်းမရှိရင်တော့ဘုရားနာမခံတဲ့အသက်တာနဲ့အလုတ်လုတ်လို့မရတာတော့အားလုံးကျွန်တော်တို့သိပြီးသားဖြစ်ပါတယ်နော်အေတို့ရဲ့နာခံခြင်းသစ္စာရှိစွာနဲ့ဇွဲလုံးလဘလောက်ထိကြီးတယ်လဲ။အားကြောင့်ယုံကြည်သူများအားပေးခြင်းနဲ့ဆူတောင်းတဲ့အခါမှာဘာဆိုင်မှမလာသေးဘူးတောက်လျှောက်ဆူတောင်းပါ။ဖျားကိုဆက်ပြီးတော့မှယုံကြည်ပါကိုးကွယ်ပါကိုးစားပါ။နှစ်ပေါင်းတရာလုံးလုံးဆိုင်မရှိပေမဲ့လည်းဂတိပေးတဲ့ဖျားသခင်ကဂတိကိုမမေ့ပါဘူး။အချိန်တန်လာတဲ့အခါမှာအဲ့ဒီဂတိတိုင်းပြည့်စုံစေတဲ့ဘုရားသခင်ဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ကျွန်တော်ကမေ့တတ်တယ်၊သင်ကမေ့တတ်တယ်၊ဘုရားကဘုရားရဲ့ system ထဲမှာမေ့တတ်တယ်ဆိုတာမရှိဘူး။ဘုရားကပြောရင်ပြောတဲ့အတိုင်းလုပ်တဲ့ဘုရားသခင်ဖြစ်တယ်။ဟာလေလုယာ။
သင်ကောင်းကောင်းကြည့်ပေးမယ်သင်ကောင်းအချီးမြောက်မယ်လို့ကောင်းကြည့်ပြကဂတိပေးတဲ့ဘုရားသခင်ကအမီးမဖြစ်စေဘူးကောင်းဖြစ်စေမယ်လို့ပေးကပြောတဲ့ဘုရားသခင်အသင်ကိုတစပြီးတစကောင်းကြည့်ပေးမယ်ဘုရားသခင်ဖြစ်တယ်ကျွန်တော်ဘက်ကနေပြတော့မှသင်ဘက်ကနေပြတော့မှယက်တီချင်းမှန်ကန်စွာနဲ့တောက်လျှောက်ဆွဲလုံးလာရှိစွာလိုက်ဖို့ပဲရည်ကြည်တာဖြစ်တယ်ရောက်တိုင်းဘုရားရှင်စကားပြောကောင်းကြည့်ပေးပါ
အဲ့ဒါမြဲဆွဲလန်းစိတ်ခြင်းနဲ့ငါနဲ့ငါရင်သားဖြစ်လေဖယားနဲ့ပဲအသက်ရှင်မယ်ဖယားနောက်ကိုပဲလိုက်မယ်ဖယားနဲ့ပဲမယက်တီမယ်ဒုတိယကအာဗရာဟံရဲ့အသက်တာကိုကျွန်တော်ကြည့်တဲ့အခါမှာသူ့ရဲ့ဘဝယက်တီချက်ကအနာကဘာမှမျော်မှန်းချက်ဘာမှမရေရဘူးဘာမြေပုံမှမရှိဘူးဘာယုတ်တိမှမရှိဘူးမိဘတွေအတိုင်းဝိုင်းတွေလူမျိုးတွေအားလုံးထားခဲ့တယ်အားလုံးထားခဲ့တယ်ဘယ်သွားရမှမသိဘူးဘယ်မြေကိုဘယ်အချိန်ပိုင်ရမှန်းမသိဘူးဘယ်အချိန်မှာခလေးရမှန်းလဲမသိဘူးဘာကြောင့်လဲစာရာကမြုံနေတယ်မြုံတဲ့အတွက်ဘာစေးမှမရှိဘူးမြုံတဲ့အတွက်ဘာမျောလင်းချက်မှမရှိဘူးမြုံတဲ့အတွက်ဘာမှကုစားလို့လူအနေနဲ့မရောက်သို့ပေမဲ့လည်းသို့ပေမဲ့လည်းနာခံစွာနဲ့နာခံစွာနဲ့ငါနဲ့ငါအိမ်သားဖြစ်ရင်တော့လူတွေကဘလောက်ပဲအတင်းတုတ်ပါစေလူတွေကဘလောက်ပဲရှုံချပါစေလူတွေကဘလောက်ပဲမဖြစ်နိုင်ဘူးလို့ပြောပါစေအာဗရာဟံပြောတယ်ငါနဲ့စာရာနဲ့ဆိုရင်ငါနဲ့ငါအိမ်သားဖြစ်ရင်ဖယားနောက်ကိုပဲမြေပုံမရှိပေမဲ့လဲလိုက်မယ်ငါနဲ့ငါအိမ်သားဖြစ်ရင်ငါနဲ့စာရာနဲ့ငါနဲ့စာရာနဲ့တော့ခလေးရဖို့အခုချိန်ထိစိုင်းမပြပေမဲ့လဲဖယားနောက်ကိုလိုက်မယ်ငါနဲ့စာရာနဲ့တော့ဘာမှမရေရာပေမဲ့လေဖရာသခင်ဂတိပေးတဲ့ဖရာသခင်မြေပေးမယ်လို့ပြောတဲ့အတွက်လိုက်ပြီးတော့မှယုံကြည်ခြင်းနဲ့နင်းမယ်။ဘာကြောင့်လဲဖရာပြောတာကိုသင်နင်းတလောက်သင်ကိုငါပေးမယ်လို့ပြောတာကိုသင်နင်းတလောက်သင်ရဲ့သားစင်မြေစိတ်ကိုငါပေးမယ်လို့ပြောတဲ့ဖရာသခင်ဖြစ်တဲ့အတွက်ဘယ်သူမှမယုံပေးပေမဲ့ဘယ်သူမှငါတို့ကိုမထောက်ပံ့ပေမဲ့ဘယ်သူမှငါတို့ကိုအားမပေးပေမဲ့ငါနဲ့စာရာနဲ့ကြတော့ငါတို့နင်းတလောက်ဖရာသခင်ပေးမှာမလို့ဆိုပြီးတော့မှနင်းတယ်နင်းတယ်အဲ့ဒါကြောင့်တမန်အကြောင်းစာထဲမှာတေချာဖတ်ကြည့်တေချာဖတ်ကြည့်တေချာဖတ်ကြည့်ဘာပြောလဲသိလားအာဗရာဟံဒီတဲ့တောင်းမြောက်အရှိအနောက်ပြောင်း၍ဆိုတာတွေ့ရတယ်ကြည့်တော့တောင်ပဲပြောင်းလိုက်မြောက်ပဲပြောင်းလိုက်အရှိပဲပြောင်းလိုက်အလကားပြောင်းတာမဟုတ်ဟိုပြောင်းဒီပြောင်းအလကားပြောင်းတာမဟုတ်လိုက်ပြီးတော့မှယုံကြည်ခြင်းနဲ့တိမ့်ပိုက်ဖို့လိုက်နေနေတာဖြစ်တယ်ဟာလေလုယာဟာလေလုယာငါနဲ့ငါအိမ်သားဖြစ်လေငါနဲ့စာရာနဲ့တော့နေတပြဖျားသိရင်ပေးမှာမလို့မြန်မြန်နေမယ်ကြဲကြဲနေမယ်ဝေးဝေးနေမယ်ဘာကြောင့်လဲအဲ့ဒါတည်းအားလုံးဒီတားဆင်မြင့်ဆက်ဖျားသခင်ကအခုချိန်မှာဘာ guarantee မှမရှိဘူးအခုချိန်မှာဘာယုံတိမှမရှိဘူးအခုချိန်မှာ promise မရှိပေမဲ့ now တစ်ချိန်မှာအသက်မရှိအသက်ရှင်တဲ့ဖျားသခင်ထာဝရအသက်ရှင်တဲ့ဖျားသခင်ငါတို့မရှိတော့ပေမဲ့လည်းငါနဲ့စာရာမရှိတော့ပေမဲ့လည်းထာဝရအသက်ရှင်တဲ့ဖျားသခင်ကငါတို့ရဲ့ခြေရာကိုကြည့်ပြီးတော့မှဒီအထီးတော့အာဗရာဟံနဲ့စာရာကနင်းခဲ့တယ်ဒီအထီးတော့သူတို့လင်မယားနင်းခဲ့တယ်သူတို့ခြေရာကိုငါမြင်တယ်ဆိုပြီးတော့မှဖျားသခင်ပေးမှာမလို့ငါတို့မြန်မြန်နေကြဲကြဲနေမယ်ဝေးဝေးနေမယ်ဆိုပြီးတော့မှတောက်လျှောက်ယုံကြည်ခြင်းနဲ့ခြေလှမ်းကြတာဖြစ်တယ်ဟာလေလုယာဟာလေလုယာငါနဲ့ငါအိမ်သားဖြစ်ရင်တော့ယုံကြည်ခြင်းနဲ့လူတွေကတိုက်ခိုက်ပါစေလူတွေကရှုံ့ချပါစေယုံကြည်ခြင်းနဲ့တော့ကြွေးကြော်ပဲယုံကြည်ခြင်းနဲ့တော့ခြေလှမ်းပဲယုံကြည်ခြင်းနဲ့ဆက်ပြီးတော့နာခံမဲ့တက်ရှင်မဲ့ဆိုပြီးတော့တင်းနဲ့တင်းမိသားစုတောက်လျှောက်ယုံကြည်ခြင်းနဲ့အသက်ရှင်ပါဖရားသခင်ယုံကြည်ခြင်းကိုအော်နယ်လုပ်ပြီးတော့မှအော်နယ်လုပ်ပြီးတော့မှကျွန်တော်အလက်ရှိဘဝမှာတားဆင်မြေဆက်ဘဝမှာထာဝရအသက်ရှင်တဲ့ဖရားသခင်ကောင်းချီးပေးမှာဖြစ်တယ်ဟာလေလုယာဟာလေလုယာအဲ့ဒါကြောင့်အခြေအနေတစ်ခုပေါ်မှာယက်တီပြီးတော့မှအခုဆူတောင်းနေမရဘူး။အော်အခုကိုတော်ရေးမရဘူး။တခါလေးရတန်သွားတာမဟုတ်ပဲね။ငါနဲ့ငါအိမ်သားဖြစ်ရင်တော့ဆူတောင်းမြဲဆူတောင်းမယ်။အစာရှောင်မြဲအစာရှောင်မယ်။သက်စာရှိမြဲသက်စာရှိမြဲ။လူတွေတယောက်မှဖရားเจ้าမသွားပေမဲ့လေ။ဖရားသခင်ငါတို့ချစ်တယ်။ချစ်တဲ့အတွက်ဖရားသခင်ကိုကိုးကွယ်မပုံမှန်ငါသွားမယ်။ငါနဲ့ငါအိမ်သားဖြစ်ရင်တော့ယက်တီချင်းမှန်ကန်ဆိုရဲထိုခဲတော့အသက်ရှင်ဖရားသခင်ကောင်းချီးပေးတာဖြစ်တယ်။အာမင်။ဟာလေလုယာ။Hallelujah. အများစုကတော့ဘုရားကြောင့်မသွားတော့ဘူးအများစုကကိုဗစ်ကြောက်တယ်အများစုကဟိုဟာကြက်ပဲဟိုဟာဖြစ်တယ်အများစုပေါ်မှာမမူတည်နဲ့ဖယားပေါ်မှာပဲမူတည်ပါ Hallelujah. Hallelujah. ထိုကဲ့သို့သောယုံကြည်ခြင်းနဲ့ဝန်ခံခြင်းနဲ့နာခံခြင်းနဲ့အသက်ရှင်သောသူတွေရဲ့အသက်ရှင်ခြင်းကို honor လုပ်တော့ဘုရားသခင်ဖြစ်တယ်
พระญาติแกบลောက်ที่อัตสาชิไปแล้วมาออนาลงตะเลยสรแล้วลงแค่ได้เนี่ยปองเลดองช่องถองตรงอ่ะอับราฮัมก็ยงจีสวนเนี่ยฉีลั้นแค่ได้เมียนิ้งแค่ได้สาราเนี่ยอตูนิ้งแค่ได้เมียดองมาเนี่ยปองณถองลงโลตู้เยต้าเซมิเซ่นามคันลงพระญาติแกตักกะบาลงมาเผ่นแจไปแม้เลยเผ่นแจไปแม้เลยเยชูคริสต์อัตเสร็จลงเอดีคุณเซมา เจรูซาเล็มก็พัดซีไปแล้วมาเอดีเชียร์นี่ซาไปแล้วมายูรูมิวเนี่ยตะกะปาลงมาเปลี่ยนน่ะเอดีมีตรุษสามหัวดอกเอ๊ะมาเตี่ยวมาไม่ใช่ดอกเนี่ยชื่อดอกใช่มั้ยตรุษสามหัวดอกเมเจอริตี้มหัวดอกเนี่ยปองณถองนี้ปาเนี่ยปองตะถองจ่อลงก็ปามาเปลี่ยนเจ้าพญาทะคิงก็อับราฮัมเนี่ยนิ้งแค่จริงยงจีแค่จริงฉีลั้นแค่จริงก็บลาที่ออนาลงตะเลยสรอก เนี่ยป้องตะทองจ่อจ่าลาได้คําณถองนี้ป้ายောက်ลาได้คําตู้เยမျိုးเสดเนี่ยอกลงกบ่าแยกๆก็เนี่ยเปลี่ยนสุเต็งพี่น้องมาไอ้ดิမျိုးโกเปลี่ยนไปลูกอะคูอิสราเอลกะบามาเทคโนโลยีมากบามาอะกริคัลเจอร์มากบามาซีปวายมากบามาอะคูสิเยยามาดอมมายูเอสเอနိုင်ငံရဲ့ထောက်ပံ့ခြေတော်မှာမလိုလောက်တဲ့အထိဖျားသခင်ကပြန်လဲပြီးတော့သူ့ရဲ့မျိုးเสဖြစ်တဲ့တားစင်မျိုးเสကိုပြန်ကောင်းချီးပေးတာဖြစ်တယ်ဟာလေလုယာ อับราฮัมตีโลกก้องเกยยောက်ดาพญายิงขืนยောက်ดาถ้าอบาริติตุบုံยောက်ดาเนปองถองแน่ฉีเนปองเลถองช่องถองลงชื่อไปแม้ตู้เยยงจีเจ้งกูอะคูแท้ที่ถาวรอัตเสร็จเนี่ยพญาที่ออนาลุบไปตรงแม้ဖြစ်တယ်อาเมนฮาเลลูยาเอ้อล่ะเจ้ายงจีตูเมียยงจีตูเมียตีนเยยัดดีเฉ็ดดีดีนี้ๆเลอตั่วมาผิดบ่เซ็งเนี่ยเยชูตั่วผิดบ่เซ็งฮาเลลูยาฮาเลลูยาอาเป้จินเน่ ကျွန်တော်တို့ကျွန်စုပြည့်ပြန်လာပြီးတော့လိုက်ဆိုစေချင်တယ်ငါနဲ့ငါအိမ်သားဖြစ်ရင်ပြန်ဆိုရအောင်ငါနဲ့ငါအိမ်သားဖြစ်ရင်ထာဝရဘုရားကိုသာကိုကွယ်မီကြည့်နော်အာဗြဟံကငါနဲ့စာရာသာငါနဲ့စာရာကတော့ထာဝရဘုရားနောက်ကိုပဲလိုက်မယ်အဆုံးထိလိုက်ခဲ့တယ် အဲ့ဒါကြောင့်ဘုရားသခင်ကသူတို့ရဲ့အသက်တာဘဝမိသားစုကိုအော်နှလုတ်ပေးတယ်အော်နှလုတ်ပေးတယ်အခြေအနေနဲ့ဘုရားကိုမလဲဘူးလူတွေကဘာပြောတယ်လဲဆိုတာနဲ့ဘုရားကိုမလဲဘူးလူတွေရဲ့ချင်းချောက်မှုနဲ့ဘုရားကိုမလဲဘူးပြည့်ရည်ခြင်းနဲ့ဘုရားကိုမလဲဘူး ย่อเยจีนเนี่ยพระองค์ก็ไม่เลวกัสซีกุจีนเนี่ยพระองค์ก็ไม่เลวต้นโตจีนเนี่ยพระองค์ก็ไม่เลวฮาเลลูยาอาเมนฮาเลลูยาอาเมนอะเจ้ายงจีตูเมียพระองค์เนี่ยปะทะลายพระองค์เนี่ยตีนเยจานาเนี่ยลงว่าไม่เลวบาเนอับราฮัมแกตุมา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 ตีนเยยัดดีจีน มันกันบ่ซีตีนยัดดีหมู่ปอมาเล็กชิหลูได้อะพรีเซทบ่ลุ้ยไปแม่เลยต้าสินมีเซออนะลุ้ยไปแม่พระทิขินเพียรโทพระทิอายาบาเล็กขุติฉิมวายาอ้าอาเมนจรุโทพระกูโกงไกยาดาဖြစ်တယ်နောက်ဆုံးတစ်ချက်မှာနောက်ဆုံးတစ်ချက်မှာကျွန်တော်လူငယ်လူငယ်ရောသက်ရောတက်ရဲ့ယက်ဒီချက်ကသူ့အကိုတွေကဘလောက်ပဲညူစုပါစေသူကိုဘလောက်ပဲသေချောင်းကြံပြီးတော့မှ တွေ့နေပို့ပါစေသူကိုရောင်းစားလို့လူညွန့်သုံးအောင်ဘလောက်ပဲလုပ်ပါစေပေါ်တိဖာမိမကတောင်မှသူ့ကိုလက်စားပြီးတော့မှထောင်တွင်းနဲ့ပို့ပြီးတော့မှထောင်အစားစားခိုင်းပါစေသူရဲ့ယက်ဒီချက်ကငါ့ကိုအိမ်မက်ပေးတဲ့ဘုရားသခင်ကအေးဒီအိမ်မက်ကိုအကောင့်ထဲပို့ပေးမှာပါတော့အမျိုးဆုံးလူလဲပြပခံနေရတယ်ကျွန်တော်ဗုဒ္ဓနေ့ ဟုတ်ပါတယ်ဝဲ every Wednesday ကျွန်တော်ဗုဒ္ဓနေ့ကလေအွန်လိုင်းမှာကြည့်တဲ့လူတွေတွေ့တက်တက်မဟုတ်အသိတော်မိသားစုတွေအတွက်လည်းလွှင့်တာဖြစ်ပါတယ်တရားဝင်ကြောညာပါတယ်နော်လိုက်ပေးလိုက်ပေးတာမပေးတာကိုမဲ့ရေးတာဒါကခင်ဗျားတို့တာဝန်ဒါမဲ့နားထောင်ပေးပါကြောအသိတော်အတွက်လည်းလွှင့်ပေးနေတာဖြစ်တယ်အာမင်အဲ့ဒါကြောင့်အဲ့ဒါလေးလည်းနည်းနည်းလေးကြောညာလိုက်ရမှာနော်ဆိုတော့ယောသက်က
anak amik aku lo alu le, benar nak kanzai ya le, benar nak kanzai ya le, mami jala, yoda like kau, bami like oh bawa gaji je, duka toga ne, ba mami orang ni amik sih bulu, benar nak lau kanzai kaya le, cina web sih ramai, no, cina web sih ramai. Anso mana nama apa? Setahun ni, pasal ni solo, atas sekolah ni mah yang sah kahar aku, atas sekolah ni mah yang sah kahar eh, bi faro bayang kat tu go duria bayang pi cimiau dek kah matu tau le, eh, cina tau dah insaf biar ramai tu, cina dahi biar biar ini orang asa biar mah dah so ini orang lese biar ramah, mau buat atas tahun se, belau le. Ata tungse, sekolah ni mah yang saya kahne yoda ka, bayim je dek kah mah. Ata tungse bersih dulu, so so ro tungse ane sekolah mian belau le, setung ni ber, lu le kahne. Yoda ata belau mah ata song le, ata tiya tase mah ata song le. Ata tungse mah bayim je dek yoda ka, ata tiya tase mah ata song le. So ni bau belau orang sa le, ni bau belau orang kau sa le. Shit said on Kaunsa de. So don't cut out that chain, Kaunsa de chain, Biapo Miale. Pian Biao me, don't cut out the chain, Kaunsa de Biapo Miale. Then ye, but what will I talk at the Kaunchi page and Opia came to the Hallelujah. Yet the Chimman can ye say ye that chain, that Kaunsa de chain, Pobi Miasi, and Opia came to the Amen. And I told you of your Kamale, Kaunchi to the Kaunchi to the Kaunchi to the Betteruko, wing on in Abo, Payadke principle go up. Do you have known Cha need it? Known Chao, me and Jenna Pia, Tema, Chiropiama Babu? Nima Shida, me can Jida, Park and Jida, Kolo Shida. Go ya, Dada meet the house up here, but do I'm your limb hule? Ah, Dada me are Oya, Lemare, Chila, and Tromsa, Gauss on Lobosi. Say Queen Bula. No, to me, I'm not like down Sabah say, the tail of Sabah to Gaussa. Say, Guyana, my Jim Babu, and I jump here, Yoda, and I jump here, Yoda. Lude down my middle loop, get a lude down my other minute to account so since I saw in it. Now, so that Payaga, middle to account, account so just season paid a loop, Yoda Payaga, give it a hallelujah. Hallelujah. And I jump Yoda, Tata Mini got jump go down. Oh ye ne, mau asal jauh keji ku pemilu sih lah ne. Ngah ku tau ye, ngah asal, no, mui ku pemilu sih lah ne. Tadi ni deka ngah ku tau barai semua sih, mah mui hau ku capai piade mikir sih lah. Yo tadi yo tadi le yo mui hau mui hau. Mesti uli. Eh, ada orang lupa si dia ni. Account sampai dia so ini, account kembali mas sosan ni tawar ada si ni. Ngah tawar piaga main tu dua mian account sampai sampai dia lupa orang. Hallelujah, Hallelujah. Yoda ga alu lekhan ya pemele. Setahun ni tu lama nak. Tu lawa chance lo mea bu lawa thua pao du ma thua pao dibe thua le thua pao pei ne dibe thua le thua pao pei ne dibe le le ako lo pei de lo lo lan chao pei de lo lo seto ne dui ma khan sa ya pe me le eri seto ne cho la de kama ne pao shit se lo lo bayin te yao ni ne so sa ya da ba hallelujah hallelujah ako zom ye ren chansi pe re phya tu kim chit de lo pyo chen na chit de tu phya tu kim na ma ta yi bong ji ba si da pe me เราส่งไปในเนี่ยพี่เอาไหมยอดแต่ก็พยายามที่เก่งก็พ่อพยายามในเรื่องการจีบเลยเปล่าพยายามสกัดน้ำมาทำไหมเนี่ยตัวเนี่ยตัวใจตัวเต่าเนี่ยซาเนี่ยงงเนี่ยเสเนี่ยโซเนี่ยลู่เนี่ยก็ขึ้นมาลบบัวอเมียวโซล็อกกายเนี่ยเนี่ยโมยเนี่ยเนี่ยโมยเนี่ยเสตโตเนี่ยพี่ลาเนี่ยข้ามาพยายามที่เก่งดีเชิงตันลาเนี่ยข้ามายอดแต่เลยอเมียวพี่ลาโตจ้าดูกูที่นั่นดูเต็มไปเลยเฮ้ยล่ะไม่เข้าบ้าบูอเมียวพี่มาถ้าหาเดียพยายามที่เก่
เนาะอมุปี่มาဆိုရင်လေထီးနှံမပြောနဲ့ထောင်ထဲအောင်ထွက်ရမှာမဟုတ်ရ
ရှိတဲ့နေရာမှာရောက်တဲ့နေရာမှာတသာရှိစွာနဲ့တန်တန်ရှင်းရှင်းနဲ့ဖရာသခင်ကိုကြောက်ရွံ့တော့အသက်တာနဲ့အသက်ရှင်တော့ကြောင့်အချိန်တန်လာတဲ့အခါမှာ ချင်းတန်လာရင်ဘုရားသခင်ဘသူ့ကိုမှအကုန်လုံးဒီတိုင်းပဲကောင်းချင်မပေးပါဘူး။ယက်တီချင်းမှန်ကန်စွာနဲ့လှုပ်လာတဲ့အခါမှာအချိန်တန်လာရင်ထိုးရတဲ့အကျိုးဘုရားသခင်ကတင်းရက်တက်တာကျွန်တော်ရက်တက်တာပြန်လဲပြီးတော့မှကောင်းချီးပေးတာဖြစ်တယ်။ဟာလေလုယာ။အာမင်။ကိုနေခြင်းတလို့နေစားခြင်းတလို့စားသွားတော့အချိန်တန်မှဘုရားသခင်ငါ့ကိုချိန်တန်ရင်ချီးမြှောက်မှာပါ။အဲ့ဒါလေး။အဲ့ဒါမျိုးကိုမလှုပ်
ို့တွေရတတ်တာခက်ခဲတဲ့အချိန်မှာဖျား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 ခက်ခဲတဲ့အချိန်ခက်ခဲချိန်တိုင်းမှာဖျားကိုခေါ်တယ်ကျွန်တော်အသက်တာမှာလဲမလေးရှားတော့အရန်ခေါ်တယ်မြန်မာပြည်တော့အရန်ခေါ်တယ်ဟုတ်တယ်မလားဣတိလလူမျိုးတွေခက်ခဲတဲ့အချိန်ဖျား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 နောက်ကိုလုံးလုံးလိုက်တယ်ကြံတဲ့လူမျိုးတွေလုံးဝမကြည့်ချင်ဘူးဘာကြောင့်ဖျားတကယ်မပေါင်းခိုင်းလို့ကြံတဲ့ဘာလာဖျားတွေဂယုကိုမဆိုင်ဘူးအာရှတရုတ်ဖျားတွေယွန်းစရာကောင်းတယ်ခက်ခဲတဲ့အချိန်မှာကောင်းလေကောင်းစားလာကောဘိုက်လေဝလာကောဘိုက်လေဝလာကောဖယားကိုစွန့်လာအောက်ခြေလွတ်လာဘာလာဖယားဆိုတာဘာများလဲဟေးအာရှာအာရှာအာရှာတရုတ်ဖယားဆိုရင်နင်းငါတို့ကိုယ်ွယ်ချိလိုက်အောင်မယ် compromise လုပ်လာဘိုက်တွေဝလာတဲ့အခါမှာအခြေအနေကောင်းလာတဲ့အခါမှာယုံကြည်သူများမြန်မာပြည်တုန်းကအောက်ခြေလွတ်တဲ့လူရှားပါတယ်မလေးရှားမှာလည်းတော်သေးတယ် USA နိုင်ငံရောက်လာတဲ့အခါမှာကျွန်တော်ရဲ့အသွေးခေါ်တွေကျွန်တော်ရဲ့အမြင်တွေအပြောအဆိုတွေစင်ချင်ဖို့ရည်ကြီးတာစင်ချင်ဖို့ရည်ကြီးတာဖြစ်တယ်အဲ့ဒါအကြောင်းယောရှုကပြောတယ်ငါနဲ့ငါအိမ်သားဖြစ်လျင်ငါလူငယ်ရွယ်ကလေးကလုံလုံလိုက်ခဲ့တဲ့ဘုရားသခင်ငါအခုအသက်ဆုံးတော့မယ်လုံလုံလိုက်တော့မယ်ဖြစ်တယ်အဲ့ဒါအကြောင်းတင်းတို့လည်းထိုကဲလုံးလိုက်ကြပါHallelujah. Amen. Now song the chat le bae pyo. Now song bae na kha shi bi le ma tu na. Now song ye now song, no? Now song ye now song pyo me. Ho. Itela lu myo de ga mo Yoshua ga, no? Yoshua ga
ပြောတယ်ငါနဲ့ငါအိမ်သားဖြစ်ရင်ဆိုပြီးတော့အဲ့ဒီစကားပြောပြတဲ့အခါမှာအဲ့ဒီကျမ်းပိုက်ဖတ်ပြတဲ့အခါမှာဣတိလလိုမျိုးတဲ့လေအဝိုင်းပြောပြောအဲငါတို့လည်းလုံးဝဖျားနောက်ကိုပဲလိုက်မယ်တောက်လျှောက်ဖတ်သွားလိုက်ငါတို့လုံးဝဖျားနောက်ကိုပဲလိုက်မယ်ဆိုပြီးတော့ဝန်ခံကြတယ်ကျွေးကြော်ကြတယ်တုတ်ပေမဲ့လေယောရှုသေးတယ်ခေါင်းဆောင်နဲ့တက်လာတယ်ခုနကျွန်တော်ပြောသလိုဗိုက်တွေဝလာတယ်အခြေအနေကောင်းလာတဲ့အခါဝမေ့ပြီးတော့မှကျန်တဲ့ဖျားတွေလည်းနောက်လိုက်လာတော့တခုလေးပဲပြောမယ်ကျန်တာဒီတော့ကျွန်တော်ဆင်ခြင်တဲ့အခါမှာတခုလေးပဲလိုက်ပြောပြမယ်ပါရမအဆုံးဂတိတော်နိုင်ငံကနေပြီးတော့မှဘုံဘဝပြန်ရောက်တာကဘေသူလက်ထက်ရောက်တယ်လဲဆိုတော့မဲဆိုပိုတေးမီးယားလို့ခေါ်တဲ့လူမျိုးတွေလက်ထက်မှာဂျွန်ဘဝပြန်ရောက်သွားတယ်ကဲဒါဆိုရင်တစ်ချက်လေးဘုဘုဒ္ဓတာအနေနဲ့ကျွန်တော်ကိုဖြစ်ပေးပါမဲဆိုပိုတေးမီးယားဆိုတာဘယ်သူတွေလဲမဲဆိုပိုတေးမီးယားမေတောပေါ်တာမိလူမျိုးတွေဆိုတာဘယ်သူတွေလဲမေတောပေါ်တာမိလူမျိုးဆိုတာကเนาะအကုန်လုံးကျွန်တော်ကြည့်လိုက်တော့သိပါတယ်ခင်ဗျားတို့အကုန်လုံးသိပါတယ်เนาะမေတောပေါ်မက်ဆိုပိုတေးမီးယားဆိုတာကအာဗြဟံထွက်လာခဲ့တဲ့နိုင်ငံအာဗြဟံထွက်လာခဲ့တဲ့လူမျိုးအာဗြဟံစွန့်ခဲ့တဲ့နိုင်ငံအာဗြဟံစွန့်ခဲ့တဲ့လူမျိုးအာဗြဟံဘုရားသခင်ထားခိုင်းတဲ့နေရာဒါပေမဲ့ဂတိတော်နိုင်ငံလဲရောက်လာတော့အာဗြဟံရဲ့သားစင်မြေဆက်ကဘဝမေ့တဲ့အခါမှာဂတိတော်နိုင်ငံမှာပရမအဆုံးကျွန်းအနေနဲ့ပြန်ရောက်သွားတဲ့လက်အောက်ကမက်ဆိုပိုတေးမီးယားတွေဖြစ်တယ်ဘဝဟောင်းစာလုံးရေးစအစပြန်ရောက်သွားတယ်အဲအကြောင်းယုံကြည်သူများဘဝမေ့ပြီးတော့မှဖခင်ကိုကြောခိုင်းပြီးတော့မှအာငါတော့အစဉ်ပြေပါတယ်မပြောနဲ့ဖခင်သခင်ကမြန်မာပြည်ကဘဝလိုပြန်လဲပြီးတော့မှသူရလက်ယုံတော့မပါရင်သူလည်းရုပ်လိုက်တယ်ဆိုရင်လေအမေရိကန်နိုင်ငံမှာလည်းမြန်မာပြည်လိုဒုက္ခဆင်းရဲရောက်နိုင်တယ်ချိန်ချောက်တာမဟုတ်ပါဘူးချိန်ချောက်တာမဟုတ်ပါဘူးသွန်သင်ပေးတာပါအာမင်အာမင်ဟာလေလုယာအာမင်အဲ့ဒါကြောင့်နောက်ဆုံးနေနဲ့ကျွန်တော်ကို live service ခြင်းနဲ့ငါနဲ့ငါအိမ်သားဖြစ်လေငါနဲ့ငါအိမ်သားကြကြလေးဆိုရအောင်ငါနဲ့ငါအိမ်သားဖြစ်လေနောက်ဆုံးတစ်ခါငါနဲ့ငါအိမ်သားဖြစ်လေထာဝရဘုရားကိုသာဘုပြုတ်မီထိုဖျားတူအာရပါရလက်ခုပ်သိချင်မရအောင်အာမင်အာမင်ကြားလုံးမတက်ပြီဒီမှာနောက်ဆုံးတဲ့ပုံနောက်ဆုံးတဲ့ချင်းတဲ့ပုံနဲ့ကိုယ်ွယ်ချင်မပြီဒီမှာသက်သာတည်တည်ကိုပြန်လဲဆက်ကပ်ရအောင်